မိထီလာခရိုင်အတွင်းရှိမုံတိုင်းတီကုံတောမအင်ပလတ်ခင်လူ၆ပင်ရွှေလန်ညောင်အိုင်စက်မှုဆောင်စားတဲ့ကျေးရွာတွေနဲ့မိထီလာမြို့ပေါ်ရှိပြည်စုကျန်းခိုင်နဲ့ဖွံ့ဖြိုးရေးပါတီဝန်ရံသူအင်အားထောင်ကနန်းကအော်တိုဘာလ24ရက်နေ့နံနက်ပိုင်းမှာလှည့်လည်အင်အားပြခဲ့ပါတယ်။လှည့်လည်မှုမှာအင်စီကကုံတင်ကသုံးမင်းရင်ထွန်ဆက်ထော်လာကြီးစိုက်ကယ်တွေနဲ့မိထီလာမြို့နယ်အတွင်းလှည့်လည်ခဲ့တာပါ။တို့ဘာသာတို့လူမျိုးကိုစောက်ရှောက်မီနှိုးစော်ပါသည်ဘာသာရေးစီးပွားရေးကာကွယ်မီပြည်ခိုင်ပြိုးပါတီစတဲ့စာသားများပါဝင်တဲ့ပြည်ခိုင်ပြိုးပါတီအောင်နိုင်ရေးတချင်ဖွင့်လှစ်တော့ပြည်ခိုင်ပြိုးပါတီကိုသာမဲထည့်မီဖြစ်ကြောင်းကြေးကြော်တာအမျိုးဘာသာတသနာစောက်ရှောက်ပါစတဲ့ကြေးကြော်တန်းများကြေးကြော်တော့ပြောက်ဦးများဖောက်တာတွေလည်းပြုလုပ်ခဲ့ပါသည်ပါတီဝန်ရံသူများကမိထီလာမြို့ရင်းမှာရှိတဲ့မြို့မလီရက်ကွက်မြို့တိရက်ကွက်နန်းတော်ကုန်းရက်ကွက်ပေါချောင်းရက်ကွက်စတဲ့မြို့ပေါ်ရက်ကွက်တွေနဲ့မြို့နယ်အတွင်းရှိကျေးရွာတွေမှာလှည့်လည်အင်အားပြခဲ့တာပါမိထီလာခရိုင်ပြည်သူ့ကျန်းခိုင်နဲ့ဖွံ့ဖြိုးရေးပါတီရုံရှိလူအများမြင်သာရာနေရာမှာပြည်ခိုင်ပြိုးပါတီဝန်ရံသူမိဘပြည်သူညီအကိုများခမမြန်မာနိုင်ငံတွင်ကိုဗစ် -19 ရောဂါပြန့်ပွားကူးစက်သေဆုံးနှုန်းနှီးစဉ်မြင့်တက်နေသည့်အတွက်ကယောဂဘေးကင်းဝင်စေရန်ကျွမ်းမိုင်နှင့်အာကစားဝန်ကြီးဌာနမှညွှန်ကြားချက်များနှင့်အညီနေထိုင်ပြီးလူစုလူဝေးဖြင့်အားပေးဝန်ရံလှည့်လည်ခြင်းများအားခိတ္တဆိုင်ငံ့ပေးကြပါရန်အထူးညွတ်မေတ္တာရက်ခံချက်ကို V9 နှင့်ကြေညာထားပါသည်ဒါပေမဲ့ပါတီတွေဟာလူအများပြားနဲ့အင်အားပြားလှည့်လည်မှုတွေကနေ့စဉ်ရှိနေစေဖြစ်ပါတယ်။အော်တိုဘာလ1ရက်နေ့အော်တိုဘာလ9ရက်နေ့အော်တိုဘာလ16ရက်တွေကလည်းမိတ္တလာမြို့နယ်အတွင်းရှိပြည်ခိုင်ပြိုးပါတီဝန်ရံသူများမှအင်အားထောင်ကနန်းကျော်နဲ့ကားစိုက်ကဲ3မိန်းတွေနဲ့ရွေးကောက်ပွဲအောင်နိုင်ရေးလှည့်လည်ခဲ့ပါသေးတယ်။2015ခုနှစ်အထွေထွေရွေးကောက်ပွဲမှာပြည်သူ့ကျန်းခိုင်နဲ့ဖွံ့ဖြိုးရေးပါတီမှမိတ္တလာမြို့နယ်လှတ်တော်ကိုယ်စားလှယ်၄နေရာစလုံးမှာအနိုင်ရရှိခဲ့ပါသေးတယ်။2020ခုနှစ်နိုဝင်ဘာလ10ရက်မှာကျင်းပမဲ့ပါတီစုံအထွေထွေရေကောက်ပွဲအတွက်မိထီလာမြို့နယ်တွင်စာနာမဲပီးပိုင်ခွင့်ရှိသူဦးရေ 25,000 ကျော်ရှိနေပါသည်။ပြည်သူ့လွှတ်တော်ကိုယ်စားလှယ်အမျိုးသားလွှတ်တော်ကိုယ်စားလှယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တင်းနဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်နှင့်၄နေရာအတွက်ပြည်ခိုင်ပြိုးပါတီနှင့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအပါအဝင်နိုင်ငံရေးပါတီ၅ခုမှလွှတ်တော်ကိုယ်စားလှယ်လောင်း18ဦးဝင်ရောက်ရှင်ပြရွေးချယ်ခံမှာဖြစ်ပါသည်။